လေးထားလို့ပဲကျန်တမ်းမှသိပါတယ်ဒီနေ့တော့အသေးကွယ်မေးဆိုတာသိထားလေလက်တွေ့ကြတော့ခပ်ပါတယ်လေကိုမြင်နေပြီမဲ့လေမရှိမှသိပါ